dosa menawat guna tata do kami bodo dina agana anan wawina wina kamilu tadu sali tadu nino pura badari နောက်ဆုံးရည်မှန်းချက်ကတော့နိဗ္ဗာန်ပေါ့เนาะဆိုနိဗ္ဗာန်ကိုကျွန်တော်ဗုဒ္ဓဘာသာဝင်တိုင်းရဲ့နောက်ဆုံးပန်းတိုင်ဟာပါတယ်เนาะအဲ့တော့ဘုဒ္ဓရာတရားရည်တာတည်ရင်ဗုဒ္ဓရဲ့အဆုံးအမကဒါတော့ကလာဟာဗုဒ္ဓရဲ့အဆုံးအမလောကုတ္တရာပြီးသန့်ကိစ္စတာတည်ရင်ဗုဒ္ဓဘာသာကြီးဖြစ်သလားလို့ဒီလိုရှိရင်ဟုတ်ပါဘူးလောကီမှာနေထိုင်တဲ့လူတွေအတွက်လည်းเนาะဗုဒ္ဓရဲ့အဆုံးအမတိုင်းနေနီးထိုင်နေတယ်ကျွန်တော်ဗုဒ္ဓကအတ္တမပြီးအောင်လားအမပြီးရမရှိနော်ဒီလိုဘုရားကဒေါကုတ္တရာအတွက်နေမိထိုင်မိတွေကိုတတ်မှတ်ပေးထားတယ်လို့ဒါအဓိကလုပ်ငန်းစဉ်ဖြစ်တတ်မှတ်ပေးထားတယ်လို့လောကီကိစ္စအတွက်လူတွေအားလုံးနေမိထိုင်မိတွေဘောမတတ်မှတ်ပေးထားဘူးလားတတ်မှတ်ပေးထားတယ်သူ့အဖွဲ့အစည်းအတွက်မှာနော်သာသမီနဲ့မိဘဆရာနဲ့သမီးနေနဲ့မယားဟာမိတ်ဆွေနဲ့မိတ်ဆွေအပေါင်းအသင်းချင်းချင်းလှုပ်ရှင်နဲ့အလုပ်သမားစာရှိတဲ့ဖြင့်လူခွဲစီမှာတရားနဲ့တရားအမိတရေပြုပြီးတော့နေရတာမဟုတ်လားရတယ်အဲ့လိုနေရတဲ့အချိန်မှာဦးဇင်းတို့သက်စွာဘုရားတခင်ကိုတော်မြတ်ဟာနော်လောကီကိစ္စတွေကိုဘယ်လောက်ကြီးအရေးထားလဲဆိုလို့ရှိရင်လောကီကိစ္စတွေအတွက်တည်တံ့ဟောကြားထားတဲ့တရားတော်တွေအများကြီးတဲ့မင်္ဂလာတုတ်တို့လိုတရားတော်မျိုးနော်တင်္ဂါလောဝါရတုတ်တို့လိုတရားတော်မျိုးတွေဟာလူခွဲစီတွင်မှာနော်နိဗ္ဗာန်ရောက်ကြောင်းဆိုတဲ့လောကုတ္တရာအကျင့်တွေကိုမကျင့်သေးခင်သူအဲသာသမီမိဘဒီလိုစီလုံးကြီးကမောင်နှမနေနဲ့လူခွဲစီမှာနေထိုင်မဲ့လူတွေတိုင်းနာနိုင်တဲ့စီကံတွေကိုဘုရားကတတ်မှတ်ပေးထားတာမြင်လာရှိတာကရှိတယ်။အဲတော့ဦးဇင်းတို့ဗုဒ္ဓတတ်မှတ်ပေးထားတဲ့တမ္ပတ်ချက်တွေကိုကျေးဇူးတော်ရှင်သင်္ကစားဆရာတော်ဘုရားကြီးကငင်္ဂါတွေနဲ့စီကုန်းထားတယ်။အလုံးပြုတာမြန်မာမှန်လို့ဆိုရှင်တော့အကုန်လုံးရခဲ့ပြီးသားဖြစ်တယ်။ငင်္ဂါတွေရှိတယ်။အာဒမီကျုံ၅ပါးမြို့ပဲကျုံ၅ပါးဆရာကျုံ၅ပါးတပည့်ကျုံ၅ပါးအဲ့ဒီ၅ပါး၅ပါးဆိုတဲ့ဥစ္စာတွေကဘုရားဘောပါဠိတော်ထဲမှာလာတဲ့ဥစ္စာတွေကိုငင်္ဂါဖြစ်ပြန်လေဒီကုန်းကဖြစ်နေပါဘာလဲအဲ့တော့ညစွာပြတတ်မှတ်ပြီးထားတဲ့ဒီစီကံဥပရိကြီးအတိုင်းဦးဇင်းတို့ဒီဗုဒ္ဓဘာသာမြန်မာလူမျိုးတွေကနေထိုင်လာခဲ့ကြတာနှစ်ပေါင်းထောင်ချီเนาะအဲ့တော့